အလာရင်ဇလန်ရဲ့မိခွက်ဆောင်ဘလူးအဖြစ်သရုပ်ဆောင်ရတဲ့ပုံစိုးရိမ်မှုတွေရှိခဲ့ကြောင်းဝင်းစမစ်ကဝန်ခံခဲ့ပါတယ်။ဒစ္စနီရဲ့ကမ္ဘာကျော်ပုံမြင်ကိုရုပ်ရှင်အနေနဲ့အသက်သွင်းရိုက်ကူးရမှာဝီကမိခွက်ဆောင်ဘလူးကြီးနေရာကပါဝင်ထားတာဖြစ်ပါတယ်။ဒီဇာတ်ရုပ်ကိုကွက်လွန်သူရော်ဘင်ဝီလျံက1992မှာပြသတဲ့အနီမေးရှင်းဇာတ်ကားမှာအသံနဲ့သရုပ်ဆောင်ပြီးပရိသတ်တွေအားပေးနှစ်သက်မှုရရှိခဲ့ပါတယ်။ကန်ဝင်းဇမျိုးသရုပ်ဆောင်ကြီးအဖြစ်ယက်တီခဲ့တဲ့ရော်ဘင်ရဲ့ဇက်ရုပ်ကိုစက်ခံရချိန်မှာသူ့အတွက်စိုးရိမ်မှုကြောင်းကြမှုတွေရှိခဲ့တယ်လို့ဝီကပြောပါတယ်။ဒါပေမဲ့သူအကောင်းဆုံးသရုပ်ဆောင်ခြင်းဟာရော်ဘင်ကိုဂုဏ်ပြုတဲ့သဘောမျိုးတက်ရောက်လာမယ်လို့ခံယူပြီးစူးစမ်းထားကြောင်းလူတွေကအလာရင်ဇကားအသက်မှာသူ့ရဲ့သရုပ်ဆောင်မှုကိုနှစ်သက်ကြမယ်လို့မျှော်လင့်ကြောင်းဝီကဖွင့်ဟခဲ့ပါတယ်။အလာရင်ကိုရုပ်ရှင်အဖြစ်ရိုက်ကူးထားတဲ့ဇကားကိုလာမယ့်နှစ်မေလနောက်ပိုင်းမှာရုံတင်ဖို့စီစဉ်ထားပါတယ်။ဒီရုပ်ရှင်မှာဝီနဲ့အတူမနာမက်ဆွန်နာအိုမစ်ကော့ကိုလည်းပါဝင်သရုပ်ဆောင်ထားကြပါရဲ့ရှင်။